မင်္ဂလာပါရှင်ဒီနေ့အတွက်နောက်ဆုံးရသတင်းတွေကို Arvision မြန်မာဘာသာအစီအစဉ်မှတင်ဆက်ပေးသွားပါမယ်ရှင်ရခိုင်ပြည်နယ်ဘူးသီးတောင်မြို့စီတောင်ကြီးကျေးရွာမှာပြီးခဲ့တဲ့ကြာသပတေးနေ့ကမြန်မာစစ်တပ်နဲ့ရခိုင်လက်နက်ကိုင်တို့အပြန်အလှန်ပစ်ခတ်မှုကြားဒေသခံ9ဦးလက်နက်ကြီးထိမှန်သေဆုံးခဲ့ပါတယ်။လက်နက်ကြီးထိမှန်သေဆုံးခဲ့သူ9ဦးမှာရိုဟင်ဂျာမွတ်စလင်2ဦးနဲ့ရခိုင်လူမျိုး6ဦးဖြစ်ကြောင်းသိရှိရပါတယ်။မတ်လ16ရက်မှာလည်းဘူးသီးတောင်မြို့နယ်မှာရိုဟင်ဂျာအမျိုးသား2ဦးလက်နက်ကြီးထိမှန်သေဆုံးခဲ့ပါတယ်။အလားတူလက်နက်ထိမှန်သေဆုံးသူရိုဟင်ဂျာဦးရေများပြားစွာရှိနေကြောင်းလည်းသိရှိရပါတယ်။ယခုလိုမြန်မာစစ်တပ်နဲ့ရခိုင်လက်နက်ကိုင်းတို့တိုက်ပွဲများပြင်းထန်နေချိန်မှာအပြစ်မဲ့ပြည်သူတွေသေဆုံးနေကြတာကြောင့်ကျေးရွာနေရခိုင်လူမျိုးများကထိတ်လန့်ကာမိမိတို့နေထိုင်ရာကျေးရွာမှာဘေးကင်းရာသို့ထွက်ပြေးသွားကြပေမဲ့လည်းရိုဟင်ဂျာမွတ်စလင်တို့အနေနဲ့မိမိတို့ရဲ့သွာလာမှုကိုမြန်မာအစိုးရကကန့်သက်ထိန်းချုပ်ထားတာကြောင့်ကျေးရွာတွင်ကြောက်ရွံ့ထိတ်လန့်စွာနေထိုင်နေကြရပါတယ်။လူမျိုးတုံးသက်ဖြတ်မှုစတင်ချိန်မှာရိုဟင်ဂျာမွတ်စလင်ပေါင်းများများစွာသေဆုံးခဲ့ကြရပြီးယခုမြန်မာစစ်တပ်နဲ့ရခိုင်လက်နက်ကိုင်တို့တိုက်ပွဲဖြစ်နေချိန်မှာလည်းသေဆုံးသူရိုဟင်ဂျာတွေရှိနေတဲ့အပြင်နေအိမ်ပျက်စီးခြင်းတွေကျွမ်းနာတရိတ်ဆန်တည်ဆုံးခြင်းတွေလည်းရှိနေပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံကောက်စ်ဘဇာခရိုင်တွင်ရှိရိုဟင်ဂျာမွတ်စလင်တွေအများစုခိုလုံနေကြတဲ့ဒုက္ခသည်စခန်းမှာ2019ခုနှစ်မတ်လ22ရက်နေ့မှာမဒရဆာကျောင်းသားတွေကိုစုချင်းမြင့်တဲ့အခမ်းအနားတစ်ရက်ကျင်းပခဲ့ပါတယ်။အနာဂတ်ရိုဟင်ဂျာလူငယ်ကျောင်းသားတွေရဲ့ကြိုးစားအထောက်မှုအတွက်ဒုက္ခသည်စခန်းမှာရှိတဲ့မဒရဆာမှာစုချင်းမြင့်ပွဲကျင်းပခဲ့တာပဲဖြစ်ပါတယ်။ထိုပွဲကိုမဒရဆာမှတာဝန်ရှိလူကြီးများကဦးဆောင်ကျင်းပခဲ့တာပဲဖြစ်ပါတယ်။ကျောင်းသားတွေဟာအမှန်တကယ်စိတ်လှုပ်ရှားနေကြတာတွေ့ရှိခဲ့ရပြီးကျောင်းတွင်ပညာရေးထူးချွန်မှုအတွက်အတိမတ်ပြုသည့်အနေဖြင့်စုချင်းမြင့်ပေးရန်အခက်အခဲများကြမှာဖြစ်မြောက်အောင်ဆောင်ရွက်ပေးခဲ့ခြင်းဖြစ်ကြောင်းဆရာတဦးကပြောဆိုထားပါတယ်။အစောပိုင်းကာလမှာလည်းခုလိုအခမ်းအနားတချို့ကိုကျောင်းမှစီစဉ်ကျင်းပပေးခြင်းများရှိခဲ့ပြီးထိုကဲ့သို့စီစဉ်ပေးခဲ့ခြင်းဟာလည်းကျောင်းသားတွေရဲ့စ조사အထောက်မှုကိုအတိမတ်ပြုပေးခြင်းပဲဖြစ်ပါတယ်။2016ခုနှစ်ကစပြီးရိုဟင်ဂျာလူဦးရေတန်းကျော်ခန့်ဘင်္ဂလားဒေ့ရှ်သို့ထွက်ပြေးခိုလုံခဲ့ကြရပြီးရိုဟင်ဂျာမျိုးဆက်လူငယ်တွေရဲ့အနာဂတ်ဟာမရေရာမသေးကြပဲမောင်မိုက်လျက်ရှိနေပါတယ်ရခိုင်ပြည်နယ်ဘူးသီးတောင်မြို့ဖျက်ပြင်းအောင်ပကြေးရွာတွင်နေထိုင်သောဦးစက်မြဤသားဟာဗတ်ဇူဘယ်နှင့်၎င်း၏အမျိုးသမီးဖြစ်သူမတ်နူခိုင်သာတို့ကိုညောင်ချောင်းနယ်မြေစခန်းသို့ဖမ်းဆီးခေါ်ဆောင်သွားကြောင်းသတင်းရရှိပါရသည်။ဖြစ်စဉ်မှာပြီးခဲ့တဲ့စနေနေ့ကဖျက်ပြင်းအောင်ပကြေးရွာတွင်သို့ညောင်ချောင်းနယ်မြေစခန်းမှရဲဝင်ထမ်းနှစ်ယောက်ယူနီဖောင်းဝတ်စုံမပါဘဲရွာတွင်မှထိုသူတို့၏တပည့်သုံးဦးနှင့်အတူဟာဗတ်ဇူဘယ်နေအိမ်ခြံတွင်သို့ဝင်ရောက်ကာဝါပင်များခုတ်ထင်နေစဉ်အတွင်ဟာဗတ်ဇူဘယ်၏အမျိုးသမီးကဘာကြောင့်ခွင့်မတောင်းပဲဝါများခုတ်နေတာလဲဟုမေးမြန်းခဲ့ရာရဲဝင်ထမ်းများကထိုအမျိုးသမီးအားရိုင်းဆိုင်စွာဆဲဆိုခဲ့တဲ့အပြင်ကိုထီလက်ရောက်စော်ကားပြီးဖမ်းဆီးခေါ်ဆောင်သွားခဲ့တာပဲဖြစ်ပါတယ်။အိမ်ရှင်ကိုခွင့်မတောင်းပဲခြံထဲဝင်ရောက်ကဝါခုတ်ရာတွင်နေအိမ်ပိုင်ရှင်များကမိသူမိဝါဖြစ်ကြောင်းမသိရှိသည့်အတွက်ယခုကဲ့သို့မေးမြန်းခဲ့ရာကိုမိသည့်ပြစ်မှုတစုံတရာမှမရှိပဲမတရားဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပြီးယခုအချိန်ထိပြန်လွတ်ပေးခြင်းမရှိကြောင်းသိရှိရပါတယ်။ယခုကဲ့သို့ပြုမှုဆက်ဆံခြင်းမှာရခိုင်ပြည်နယ်တွင်ကြံရှိနေတဲ့ရိုဟင်ဂျာတွေရဲ့အသက်အိုးအိမ်စည်းစိမ်တို့လုံခြုံမှုမရှိတာကိုသိတာထင်ရှားစွာတွေ့ရှိနေရပါတယ်။အပြစ်မဲ့ပြည်သူတွေကိုနိုင်ထက်စီနင်းဆက်ဆံနေပြီးမိမိတို့အာဏာသုံးကဖမ်းဆီးချုပ်နှောင်ခြင်းတွေမကြာခဏပြုလုပ်နေခြင်းကလည်းတရားမျှတမှုမရှိခြင်းကိုဖော်ပြနေခြင်းပဲဖြစ်ပါတယ်။ Arvision သတင်းတွေကိုဖတ်ရှုနားဆင်ပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိအပ်ပါတယ်။ Arvision ရုပ်မြင်သံကြားအစီအစဉ်များကို Arvision website, Facebook, Twitter နဲ့ YouTube တို့မှာ direct ကြည့်ရှုနားဆင်နိုင်ပြီဖြစ်ကြောင်းအသိပေးအပ်ပါတယ်ရှင်။